အားလုံးမေမင်္ဂလာပါကျွန်တော်ဒီနေ့တင်ဆက်မယ့်အကြောင်းအရာတွေကတော့ကျွန်တော်တို့သတင်းမီဒီယာတွေမှာဖော်ပြတဲ့အကြောင်းအရာတွေကိုပြန်ပြီးတော့ကျွန်တော်ဝင်မြပြမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တင်ပြချင်တဲ့အကြောင်းအရာကတော့မကွေးတိုင်း PDF နော်တိုင်ရင်5ခုကိုလက်နက်တက်ဆင်လိုက်တယ်နော်အဲ့ဒါကဘယ်သူလဲဆိုလို့ရှိရင်ကျွန်တော်တို့သိတဲ့အတိုင်းပဲ UNG ကတက်ဆင်လိုက်တယ်ဆိုတဲ့ဟာကိုတည်ထုတ်ပြလိုက်တယ်ဆိုတော့တိုင်ရင်5ရင်ဆိုတော့နည်းတော့မဟုတ်ဘူးเนาะတိုင်ရင်5ရင်ကိုလက်နဲ့တက်ဆင်တယ်ဆိုတဲ့ဟာကိုတရားဝင်ထုတ်ပြလာတယ်ပြီးလို့ရှိရင်မကြမကြအခုကလက်နဲ့တက်ဆင်တဲ့တည်င်းတွေကတော်တော်များများတက်လာတယ်အရင်တော့ကအယူကြီးအစိုးရကအာမင်းတို့ကလက်နဲ့မတက်ဘူးဘာလုပ်တာလဲစသဖြင့်စသဖြင့်ဘလိန်လောက်ကြတာပေါ့အပြစ်တင်ကြတာပေါ့အခုသူတို့ပြောတဲ့2023မှာဆိုလို့ရှိရင်စစ်ရေးမှာဆိုလို့ရှိရင်အဆုံးဖြတ်ပေးတဲ့နှစ်ဆိုပြီးတော့ကြွေးကြော်တဲ့အချိန်ကစပြီးတော့သူတို့တိုက်လာတယ်ပြီးတော့လူများတွေမျောလင့်တာကတော့တပြိုင်တည်းเนาะတိုက်ကြမယ်လို့မျောလင့်ကြတယ်เนาะဒါပေမဲ့သူတို့နေတဲ့နေရာတွေမှာသူတို့တကယ်တကယ်လှုပ်ရှားတဲ့နေရာသူတို့စိုးမိုးတဲ့နေရာကိုဖြစ်သိမ်းပြီးတော့သူတို့သွားတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့စကိုင်းတို့မခွေတို့ဆိုလို့ရှိရင်တော့သူတို့တကယ်အခြေစိုက်တဲ့နေရာတွေဖြစ်တဲ့ခါကျတော့အဲ့ဒီကနေပြီးတော့တော့တပ်တွေကိုဖြစ်နေရာတို့ချစ်တယ်အခုရန်ကုန်တို့ပါလို့ဆိုလို့ရှိရင်ကျွန်တော်တို့တပ်တွေတို့ချစ်လာတဲ့အတိပြတော့ improve ဖြစ်တယ်အတိပြတော့တိုးတက်မှုတွေဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့သူတို့ပြောတဲ့စကားလောက်ပဲဆိုလို့ရှိရင်မဟုတ်ဘူးကျွန်တော်တို့အခုဒီကရင်တို့ပါတို့ဒီစကိုင်းတို့ပါတို့ဆိုလို့ရှိရင်စကားစကားပါဖြစ်လာလေဆိုလို့ရှိရင်သူတို့ကခံစစ်ကိုပြင်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတွေကတိုးတက်မှုပဲပြောမဟုတ်ဘူးအလုပ်လူတယောက်ကိုယုံတယ်မယုံဘူးဆိုတာစကားကိုမယုံနဲ့စကားကိုယုံရဲ့လကားပဲเนาะစကားတော့လူတိုင်းပြောတတ်တယ်ဒါပေမဲ့အလုတ်ဒီအလုတ်ကသူတိုးတက်မှုရှိသလားတကယ်လုတ်လားဆိုတဲ့ဟာကိုသိချင်တယ်ဆိုလို့ရှိရင်တော့သူ့အလုတ်ကိုပဲကြည့်သူ့အလုတ်ကိုကြည့်ပြီးမှကျွန်တော်တို့ကဆုံးဖြတ်ရတာဖြစ်တယ်ဆိုတော့သူတို့ပြောခဲ့တာ2023ကဆုံးဖြတ်ပေးတဲ့နှစ်ဆိုတော့ဒီနှစ်မှာသူတို့ပါတူထူချာမှုတွေရှိတယ်လေเนาะလက်နက်တက်ဆင်မှုတွေကျွန်တော်တို့ထူချာတယ်အရင်တော့လက်နက်တက်ဆင်မှုတော့ပါလို့ဆိုတာမရှိဘူးဘလိန်ရတဲ့လူတွေတခါမှလက်နက်မတက်ဆင်ဘူးဘာလုပ်တာလဲစသဖြင့်เนาะအခုကတော့ကျွန်တော်တို့တွေ့လိုက်ရတယ်အဲ့ဒါတခုနောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရန်ကုန်တို့ပါလို့ဆိုအရင်တော့ယူချီပဲကျွန်တော်တို့တွေ့ရတယ်ပျောက်ချာမြေအောက်ကြောက်ချာစနေပဲရှိတယ်အခုကတော့တိုင်ရင်လိုက်ကိုဖွဲ့စည်းလိုက်တယ်ဆိုတဲ့တည်းဆိုတော့အဲ့ဒီဟာတွေကကျွန်တော်တို့ရှုတိုးတာအရင်တော့မရှိတဲ့ဟာကိုရှိတယ်အဲလိုမျိုးနောက်တစ်ခုကပါလဲဆိုလို့ရှိရင်ဗန္ဒာရေးမှချစ်လိုက်သူတို့ပြောတာဒီ2023မှာစစ်မျက်နှာပြင်က6ခုဖွင့်ပြီးတော့တိုက်မယ်လို့ပြောတယ်အဲ့ဒါငွေချေးလည်းပါတယ်ငွေကြီးကပထမဆုံးတိုက်တဲ့အချိန်မှာပထမဆုံးအာဏာသိမ်းတဲ့အခါမှာသူတို့ကဒေါ်လာကို1800ပဲရှိတယ်။အဲဒါနဲ့တော့ဟုန်ထိုးတက်သွားတယ်9000ထိတက်သွားတယ်။အဲ့ဒီကနေတခါစကားစားနေပြီးတော့တရားဝင်က2100နုန်းနဲ့သူတို့လုတယ်။ဆိုတော့အခုဘန်တို့ခုကိုပြန်ပြီးတော့အမေရိကန်ဆိုရကဒဏ်ခတ်တဲ့အခါကျတော့အဒီဟာကဝုန်းခနဲ့တက်သွားတယ်ဆိုတော့ဘဟုဘန်ကတကယ်တကယ်ဝယ်တာတောင်မှ1960နဲ့ဝယ်တယ်ဆိုတော့အခုတကယ်ပေါက်စေက3300ရှိတယ်ဆိုတော့ဒါတွေကသူတို့ပြောတဲ့အတိုင်းဖြစ်လာတာအပြောမဟုတ်ဘူးအလုပ်တွေဖြစ်လာတယ်သူတို့ဒီတိုက်ကွဲတွေကိုစင်တော့တိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့ဒီဟာကကျွန်တော်တို့တိုက်ဆိုင်မှုလို့ပြောရမလားကျွန်တော်တို့ရှောင်တန်းတာเนาะစီးပွားရေးအကြံပေးဒီ NLD အစိုးရလက်ထက်မှာဆိုတော့သူကစကလွှတ်လိုက်တယ် OC မှာရောက်သွားတယ်အခု UNG မှာထပ်တော့ပြန်တော့ခန့်တယ်เนาะအဒီဟာရေးတိုက်ဆိုင်မှုကအချိန်အနည်းငယ်တော်တော်မှာပဲခုနကဘန်တစ်ခုကိုပိတ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့သူရဲ့လှုပ်ရှားမှုလားเนาะဘာပဲပြောပြောသူတို့ရဲ့တိုးတက်မှုเนาะ
ปันดายเพกะซิมเนี่ยเป็นกะออมีเนี่ยแหละอะดาโกสักกะสักจี้จี้จาเนี่ยแหละโซราจนเราอะดิมาเลยตะคู่โซรပြီးတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်စကိုင်းမှာဆိုလို့ရှိရင်လည်းလက်နဲ့ကြိုင်ပေါင်း290ကျော်သူတို့စူယုံမိတ်မိသွားတယ်တဖွဲ့တွေတပေါင်းတွေဖြစ်သွားတယ်နော်နောက်တစ်ခုက PPLA တို့ပါတို့ဒီပမာလူမျိုးတွေရဲ့တော်လည်ရေးတွေပေါ့တော်လည်ရေးတမားတွေသူတို့ကဆိုလို့ရှိရင်တုံးအဖွဲ့တွေနဲ့ပေါင်းတိုက်ခိုက်မှုတွေရှိလာတယ်နောက်တစ်ခုကကရနီပြည်နယ်မှာကိုပိုင်အုတ်ချုပ်နော်ရေကောင်စီနော်အဲ့ဒီဟာကိုဖွဲ့စည်းလိုက်တော့ဘာတော့နော်နောက်တစ်ခုကအဲ့ဒီမှာခရင်ပြည်နယ်မှာဆိုလို့ရှိရင်တကယ်တကယ်ကြီးကြီးတိုက်ခိုက်မှုတွေဖြစ်လာတယ်ဆိုတဲ့ဟာတို့အဲ့ဒီဖြစ်တဲ့အကြောင်းရတော့ချစ်ချအဖြစ်အတိပြတော့တိုးတက်မှုတွေတလိုင်းချင်းတလိုင်းချင်းတလိုင်းချင်းသွားတာကိုကျွန်တော်တို့တွေ့ရတယ်ဒီပုံစံတိုင်းသွားမယ်ဆိုလို့ရှိရင်တော့ဒီ6လမှာတော့မှစက္ကစက္ကဒီခံစိတ်ကိုပဲပြင်းနေဆိုလို့ရှိရင်နောက်6လဆိုတော့ပြောင်းလဲတွေဖြစ်နိုင်တယ်သူတို့ပြောတဲ့အတိုင်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ခံမှန်းလို့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှင်ရုရှားသမ္မတပူတင်ရဲ့အကြောင်းတကဘာလုံးကြော်သွားတယ်เนาะအဲ့ဒါကဘာလဲဆိုလို့ရှင်သူ့မှာမဟာမိတ်ရှိတယ်အဲ့ဒါကဂျေစာအဲ့ဒီထောင်ထွဲတွေကိုအကုန်လုံးသူတို့ကဂျေစာအနေနဲ့တကယ်မွေးထားတာတရားဝင်စစ်တပ်မဟုတ်ဘူးဒီရုရှားရဲ့တရားဝင်စစ်တပ်မဟုတ်သူတို့မှာဆိုလို့ရှိရင်အင်အားက2000ခွေရှိတယ်2000ခွေရှိတယ်ဆိုတော့အဲ့ဒါခုယူကရိန်းကိုတိုက်တဲ့နေရာမှာသူကရှေ့မှာဝင်ပြီးတော့တိုက်ပေးတယ်အဲ့ဒါဂျေစာနော်သူမွေးထားတာအခုပူတင်ကနေပြီးတော့မွေးထားတာအဲ့ဒါကသူ့ကိုပြန်တိုက်ဖို့သူတို့ကတကိတ်ချင်ညာလိုက်တယ်နော်ယူကရိန်းကိုတိုက်မဲ့အစားနေပြီးတော့အခုအဲ့ဒီပူတင်ကိုပြန်တိုက်ဖို့အတွက်နော်ချိန်ညာလိုက်တယ်အဲ့ဒါဂျေစာတပ်ဖွဲ့ပေါ့ဝန်ကန်ပေါ့ဝန်ကနာလို့သူများတွေကပြောကြတယ်နော်ဆိုတော့ဝဂနာအဲ့ဒီအဖွဲ့ကနေပြီးတော့ဒီရုရှားရဲ့မြို့တော်တစ်ခုကိုသိမ်းပိုက်တယ်အခုမော်စကိုနဲ့နင်းနီလေးပဲရှိတော့တယ်နော်မော်စကိုနဲ့နင်းနီလေးပဲရှိတော့တယ်ဆိုတော့ရုရှားသမ္မတကထွက်ပြီးတော့မိခွန်ပြောတယ်ဒါတွေကတော့နှုတ်ကြောကိုဓာတ်နဲ့ထုတ်တာသူထွက်တယ်မှုတွေအများကြီးဖြစ်လာမယ်ချင်းချင်းတက်ပြီးတော့ပြည်တွင်းစစ်ဖြစ်လာမယ်เนาะပြည်တွင်းစစ်ဖြစ်လာမယ်ဆိုတဲ့ဟာကိုအဲ့ဒီလူတွေကိုချက်ချင်းเนาะဝရန်ထုတ်လိုက်တယ်ဖမ်းဖို့တော့ဝရန်ထုတ်လိုက်တယ်ဆိုပြီးမှ9မိနစ်ပဲသူမိခွန်ပြောတယ်မိခွန်ပြောပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်အခုသူကနေပြီးတော့ဘယ်လိုလိုသမတာကိုသွားပြီးတော့ချုံချတယ်ချုံချပြီးတော့ဘယ်လိုလိုသမတာကိုဒီနေရာမှာဝင်ပြီးတော့ဖြန့်ဖြစ်ဖို့အတွက်နားချဖို့အတွက်သူ့ကိုဆက်သွေးပြီးတဲ့ခါကျတော့သူခုဘယ်လိုလိုသမတာကအခုဒီလူဆိုးကောင်းဆောင်ပေါ့ဒီခြေစားသမားနော် evening precaution သူ့ကိုနေပြီးတော့နားချလိုက်တယ်နားချပြီးတော့ရသွားတယ်ရသွားတော့ခုကပြန်ပြီးတော့နောက်ဆုံးသွားတယ်နော်အဲ့ဒါကိုချစ်ချစ်အဖြစ်ဘာဖြစ်လို့ဒီဟာကိုဖြစ်ရတာလေเนาะဘာလို့ဖြစ်လို့ဖြစ်ရတာလဲတော်တော်စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဒီဂျေစာကောင်းဆောင်ကပြန်ပြီးတော့ပြန်သွားတယ်ပြန်သွားတဲ့ခါကျတော့ရုရှားသမ္မတကပြန်ပြီးတော့ပြောတဲ့ခါကျတော့ဘာလဲဆိုလို့ရှင်သူတို့ကိုဘယ်လိုလိုနိုင်ငံကိုသွားခွင့်ရှိတယ်ပြီးလို့ရှိရင်သူတို့ကအိမ်ပြန်ခွင့်ရှိတယ်သို့မဟုတ်ဒီရုရှားစစ်တပ်နဲ့ပေါင်းပြီးတော့ရုရှားစစ်တပ်ထဲကိုဝင်ခွင့်ပြုတယ်ဆိုတဲ့ဟာကိုသူတို့ခွင့်ပေးလိုက်တယ်။အတိတ်ပေကတော့ကျွန်တော်တို့ဒီဟာကိုချစ်ချာပြပါတွေ့နေလဲဆိုလို့ရှိရင်သူတို့ကရှေ့ထဲမှာတိုက်နေရတာဒီယူကရိန်းနဲ့ဆိုတော့ယူကရိန်းကထိုးစစ်ဆင်လို့ဆင်တဲ့ခါကျတော့တော်တော်ကိုထိနာနေထိနာတဲ့ခါကျတော့သူတို့ကရုရှားရဲ့တရားဝင်စစ်တပ်လည်းမဟုတ်ဘူးသူကရုရှားစစ်တပ်ထဲမှာလည်းဝင်လို့မရဘူးဆိုတော့သူကဂျာမန်ညှက်နေတယ်ညှက်နေတဲ့ခါကျတော့သူကဂျာမန်သေရတော့မယ်သေရမယ့်အတူတူတော့ကိုလိုကိုပြန်ပြီးတော့ခံတိုက်တဲ့သဘောသူအခုရုရှားသမ္မတကခွင့်ပြုလိုက်တဲ့အရာတွေကိုချစ်ချအဖြစ်သူတို့ကဘယ်လိုလိုနိုင်ငံကို follow ရတယ်တဲ့သူတို့အဲ့ဒီမှာတိုက်နေတာပဲသွားစရာမမလိုတာเนาะသူတို့ခိုက်တယ်ဆိုလို့ရှိရင်ပေါ့ပြီးလို့ရှိရင်အင်ကိုပြန်ခွင့်ရှိတယ်တဲ့သုံးဖို့ရုရှားသမ္မတရုရှားရဲ့စစ်တပ်နဲ့ပေါင်းလို့ရတယ်တဲ့ဆိုတော့အဲ့ဒီအချက်ရကိုချစ်ချအဖြစ်အတိတ်ပြရတော့သူတို့ကအဲ့ဒီမှာနေလို့မရတော့တော်တော်ကိုထိနာတယ်အခုယူကရိန်းကတိုက်တာအဲ့ဒါကြောင့်သူတို့ကဒီရုရှားသမ္မတရဲ့နာမည်ရဖို့အတွက်တော့တိုက်မဲ့အစား
ตู้เปรียบเทียบมีรถไต่เหมือนโซเดียบอกอดีตกวยพี่ด้วยอันนี้มีดอกพี่ดอกนอกคู่กับรัสเซียธรรมดาเย่แต่ยาวเหมือนมึงชีเดสิตเตก็ต้องมีรถยูเครนก็ไต่เดโซเดียบก็ชนรู้ว่าตัวโตก็ทิ้งทิ้งชาติด้วยไหนเนี่ยนอกคู่กับป่ากะกองส่วนเนี่ยก็สู้ยังนะครับไปเลยสู้เลยจริงดีว่ากันนายเย่ชี้สัตว์ได้สู้เลยจริงรัสเซียธรรมดาปูตินแทะปูดอสู้เลยเนาะเยสเซ่หมู่เดียมาตรวจผู้เศร้าเนี่ยโซเดียบจะละตัวตะเกียได้รัสเซียก็น้องติงไลโลทีนิวเคลียร์แล้วเนี่ยกูไปเซ็นตัวเดสโลชินตัวก็ท้าบุรอน้องนิวเคลียร์แล้วเนี่ยกูไม่มาละสุดท้ายกูตัวเจ้าตัวเนี่ยกับป้าอะไรมาสโลชินตัวใหญ่ขนาดตัวเลยสุดท้ายที่เจ้าหน้าเดียกันเนาะกับป้ามีเดียเดียมานอตคู่กับพี่ด้วยมีเดียเดียมาตัวสุสุบุพี่ตัวเลยนอตคู่กับไปเลยสโลชินครั้งเป็นเมซี่มิวเนี่ยมาชีเดบิวฮากงสักสายเสตาเสเชียวหาสโลเชนเล่นเนี่ยอเลงเวเน่เนาะเล่นเนี่ยอเลงเวเน่สโลดีเมเซียมิวต์มิวลุงนี่บ้าก็ทิ้งไล่บีมิวลุงก็ทิ้งไล่บีอันดับกับไปเลยสโลเชน K A ดู K N D F ดูทุกตัวสโลเชนทิ้งไล่บีบีดอสักก็สายมิตาซัวสโลเชนที่ไล่ก็มาชีเดมิตาซัวสโลเชนนี่บีดอกูพยองโผล่แต่ทุกตัวเปลี่ยนสีเนี่ยสุดท้ายติดเนื้อจนเราเดลาร์เนาะทุกคนไปเลยสโลเชนอันดีเมเซียมาเวนพาซองมิวกันในบิดอ่ะแต่เรื่องยุ่งแต่ด่าอันนี้มาชีดสังคมกูไอ้บิดอ่ะสักกะสักกะมาบิดอ่ะผมเชื่อเลยไอ้ดีมาแต่ยังเล่นแต่ยังลงเนาะแต่ยังลงไอ้ดีมาตัวตัวกูที่หน้าตัวเดียวเปล่าเนี่ยอันดับเปลี่ยนตัวเนี่ยไอ้ดีผมตัวลงที่เราคนไทยแต่ยังลงตัวเราเปลี่ยนตัวเดียวเปล่าเนี่ยเนาะสรอไอ้ดีมาจู่กันเป๊ะนานเลยกูข้าลายงาเสลี่กูตัวเลี้ยงเนี่ยช่วยเปล่าเนี่ยสุดท้ายที่นี่เวลาฉันเอาดูแต่ละเนี่ยตอนกูเอาไปเลยสโลชินสกายไทม์สกายมิวเนมาสโลชินเนาะเกณฑ์เราเชื่อว่าไอ้ดีมา PDS ข้างหัวซีเนไลท์เด้อไอ้ดาสักสักซีเนน่ะไอ้ดีมาปีตูต้องป่าวเหมือน PDS เซตตรงนี้ออกเนาะแต่ข้าเนี่ยสุดท้ายที่นี่เวลาฉันเอาดูแต่ละเนี่ยสรอดีที่ได้หัวชี้ชี้อาเพียงเนาะอภิญญาดอกฮูรุติงไลฮูรุวานิบรอซีไลเออเอลโลมิโอทุกเพื่อก็ทุกเพื่อดอกตุลุชินี่ละเว้ยในดีมาอันนี้เชื่อชื่อได้ก่อนเนี่ยข้าเว้ยเนาะแล้วดาสักกะซาเบตเชนลงหน้าเนี่ยสุดท้ายเราพี่ไหนเนาะสักกะซาเลตุลุไปซีรีฮาร์ดเนี่ยมีอะไรชื่อเนี่ยมีอะไรชื่อเนี่ยฉันเอาดูแต่ที่บอกมาฉันเอาดูมาเทนในนาการเรื่องแบบสุดทุกอย่างแต่เดมิเดียเรื่องมีอะไรส่งไปข้างในข้าจารอเราฉันเอาดูมาด้วยในเราลูกคู่อาบาลสโลเชนกรณีปีนี้มามีเซสขังกงเตสขังบีพีเซตตงมาสโลเชนเนี่ยเอออาร์ติอาชีเลยเอ็ดีเอออาร์ติอาสโลเชนขามายะเนาะขามายะเลตงตุเนี่ยแต่ยังต้องคู่ลงมาสโลเชนและในชาวิโรอันเลวินเนี่ยเอดีมันแต่ยังมึงดูบ่มูจีซานีเอาเนี่ยดูแต่ยังมึงแต่ยังมึงเนี่ยดูแต่ยังมึงป่านเนาะบ่มูจอดูโซเนาะตัวรู้ว่าสโลเชนเอดีแต่ยังแต่ยังลงมาเนี่ยวิโรและในชาวิโรอันเลวินเนี่ยฮะกรณีสิมาเลวินน่ะเนาะน่าสักสักเนี่ยปองมีสอดตะกี้ขันขันที่สาวท่าเด็ดดับมันเนาะแต่ยังแต่ยังลงอันนี้กรณีมันในวิดอ่ะอันเลวเวนตัวเดียสุดท้ายจะนอนดูตัวยาเดียเนาะอันนี้เนี่ยก็เปลี่ยนชื่อมาสโลชินกรณีทุกชาวมุกอาบาลสโลพินิมาสโลชินอันเงยส่งพี่เดียอันวิดอ่ะดีเจด้วยฮาสโลชินลงไลค์เคไลค์ชนะพี่วิดอ่ะดีอันนั้นที่ไม่ได้นอนไปมาทั้งหลายเดียทั้งปีเนาะอันนี้ปีนี้ตัวคู่พี่เดียเต้นส่งพี่เดียอันนี้มาแต่เกสแตนด์อัพยามุมาสโลชินซีดีแอนลงเดลุเรเจเรมยาสุเนียพี่เดนเอาลูกว่าสิทธิ์ตะกูตายยังไรตายยังไรงับผิวไหนเดะเดต้าตะคูพี่เดนเอาลูกว่าบาลสโลชินขี้เตบอเด็กขี้เตเตเนลียงกูพี่เดเนียเลเอดิกเกอร์นีมาเวสโรดิกเรนียสโลชินฉันเอาดูเอาลูกว่าบาลสโลชินตุลมาบีจีเอชีเดบีจีเอตายยังไรยังตรงมาเปลี่ยนลาเลยเนาะเปลี่ยนมิดอดิสักสักก็ได้เลยแต่ทุกชั่วโมงเลยไอ้ดิกรณีเป็นแบบมีอะไรสิเลยนับมิดอดูค่ะกรณีเป็นอะไรสโลชินดีนี่มิดอโก้ตะเกะนิซงเนี่ยพี่เดนเนาะแต่เจ้าสักตาเลยพิบดอได้เลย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 เนาะสำหรับจำนวนตัวอย่างเลยสุดยอดดิกรณีเป็นแบบทุกชั่วเช้ามีอะไรสิเลยสำหรับกรณีเป็นแบบคู่เมเซมิวเนคู่ลงโกลงติงไล่บีทิ้งชูไล่บีเราจะจัดทิ้งชูไหนมั้ยเลย
สุดท้ายเราไม่ตีบูเลยอดีตเด็กเราจะนอนรถตลาดเลยคุณอาก็เลี้ยงวัวเนี่ยสุดาอะไรมาเนี่ยเด็กเนาะมาเนี่ยอะไรก็งูมังสันมีเดียในวิดีโอพบจะทาร์พีเดออะไรก็ในวิดีโอเข็มเต็มมีเดียก็เปลี่ยนวิดีโอที่ฮะก็ห้องจองก็เปลี่ยนวิดีโอตัวนี้ธรรมดาไม่ได้ขาดจะรอตัวนี้ธรรมดาอย่าห้องลูกเปล่าเลยสุดาเอ็นยูจีสุยาก็เลยที่ฮะก็ท้องแข็งเนี่ยลูกมีมาหน้างานในวิดีโอพบจะทาร์ก็จะนอนรถตัวยาเลยสรตีชาตลอดชีเลยสรนอตคู่อ่ะมันเนี่ยตัดเด่นเท่าระดับอะไรสรเอ็ดีตัดเด่นเนี่ยเป็นแต่แบบสิบแต่ก็สักก็พุ่งพิบูชุดทุลุชูซาร์เลยเอ็ดีตัวจังทุลุก็เอ็ดีตายเงี้ยบ่ขามายาเลียต้องสีก็ตายเงี้ยตะโคลงเอ็ดีมาตายเงี้ยมันเนี่ยดูตายเงี้ยมันเลยก็เสียตัวเปลี่ยนเลยเนาะทุลุก็ไล่ชานเลยทุลุก็เกษตรบ่ได้สงสารเลยสรเอ็ดีตัดเด่นก็เว้ยအခုပေါက်ကြတယ်เนาะတက်တွင်းကနေပြီးတော့အဲ့လိုမျိုးတည်င်းတွေထုတ်နေတယ်အနေပေကတော့လက်နဲ့ချပြီးတော့အလင်းဝင်တာမဟုတ်ဘူးဆိုတော့ water ဖြင်းတဲ့ဟာတွေကိုသူတို့ဒီလှိုးဝက်ပေါက်ကြတယ်ဆိုတော့တည်င်းတွေကလည်းကျွန်တော်တို့တက်လာတယ်နောက်တစ်ခုကဗာလဲဆိုလို့ရှိရင် Sara လို့ခေါ်တဲ့ company အထည်ထုတ်အထည်ချုပ်အဲ့ဒါတရုတ်ရဲ့ company ပေါ့အဲ့ဒီ company ကလည်းကျွန်တော်တို့ဒီဒေါ်လာရဲ့ရိုက်ခတ်မှုတွေကစီးပွားရေးသမားတွေမှာတော်တော်ရှိတဲ့ခါကျတော့အဲ့ဒီမှာသူတို့လည်းထွက်တယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်เนาะဖက်မြန်မာလို့ခေါ်တဲ့အဲဒေးစာငွေချေးတဲ့ company တွေသူတို့ထွက်တယ်ဆိုတဲ့တည်င်းတွေတော်တော်ကိုတက်လာတယ်ဆိုတဲ့ခါကျတော့ဒီဘဏ္ဍပိုင်ရဲ့ရိုက်ခတ်ပုံကတော်တော်ကိုရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့စကားစတော်တော်ထိနိုင်တယ်အန္တကတကယ်အယူကြီးရဲ့အဲ view ဟာเนาะမြောက်စေမျက်နှာပြန်6ခုမှတစ်ခုပါတယ်ဆိုတော့အန္တတော်တော်ထိတယ်လို့ပြောလို့ရတယ်တော်တော်ထိလို့ပြောလို့ရတယ်။နောက်တစ်ခုကဗာလဲဆိုလို့ရှင်ဒေါ်လင်ရဲ့တမားတွေကအခုကရနီမှာဆိုလို့ရှင် BGF တိုင်းရင်းကနေပြီးတော့ပြန်ပြီးတော့ဆက်ကပြန်ပြီးတော့တိုက်တယ်။ဆိုတော့ဒီကရပီနီမှာကျတော့အဲ့လိုမျိုးမဟုတ်ဘူး။ဒီ BGF ကဒီကိုအချစ်ချင်းဝင်တိုက်တယ်။ဆိုတော့သူတို့ကိုတတိပေးလိုက်တယ်။မောင်ချစ်သူကိုပေါ့။မောင်ချစ်သူကိုတတိပေးလိုက်တယ်။မင်းကဒီစကားစကိုပြောင်းဝလှည့်ဖို့အချိန်တိုင်ပြီတကယ်တမ်းသာမလဲဘူးဆိုလို့ရှိရင်စကားစနဲ့အတူတရားစီရင်ခြင်းအပြစ်ပေးခြင်းကိုခံရမယ်ဆိုတော့ဒါတရားစီရင်ခြင်းအပြစ်ပေးခြင်းဆိုတာကတော်တော်နားထောင်လို့ကောင်းတယ်ဒါပေမဲ့တကယ်ပပနနနပြောတာပဲတရားစီရင်နေဆိုတာဘလို့တရားစီမှာလဲเนาะအပြစ်ပေးတယ်ဆိုတာဘလို့ပြေးပေးမလဲသူတို့ရဲ့အခုတော်လည်းရဲ့အချိန်ကာလမှာတော်လည်းရဲ့စစ်တိုက်နေတဲ့အချိန်ကာလမှာသူ့ကိုအပြစ်ပေးမယ်ဆိုရင်ပြစ်တတ်တာပဲပေါ့သူ့ကိုတတ်ဖို့ပဲပေါ့နော်ဖန်စီရမင်းလို့ရှိရင်တော့သူ့ကိုသူတို့အခွင့်သာလို့ရှိရင်တော့သူ့ကိုပြစ်တတ်ဖို့ပဲနော်သူ့ကိုအသေးဖမ်းဖို့ပဲရှိတော့တယ်အဲ့ဒီပြန်တော့အတ္တကိုတရားစီရင်တဲ့အပြစ်ပေးတယ်လို့ခေါ်တယ်ဒါမဲ့ပြစ်တတ်တယ်လို့ပြောလို့ရှိရင်ကျွန်တော်တို့ကစကားတော်တော်ကိုရှင်းမှသွားတယ်ဆိုတော့ပပနနနဲ့တုံးလိုက်တာနော်အတ္တကပါလဲဆိုလို့ရှိရင်ပြစ်ပေးမယ်တရားစီရင်မယ်တရားစီရင်မယ်ဆိုတော့ခုနသိတဲ့အတိုင်းပဲတနက်ပြောင်းပေါ့သူ့ကိုခလက်ပင်တာပဲเนาะသူအဲ့ဒီမှာမလခီယာဖြစ်မလားပါလဲလို့မသိဘူးเนาะအဲ့ဒီအတိုင်းပဲဖြစ်လိမ့်မယ်ဘာဖြစ်တော်လည်းရကာလာကိုအဲ့တော့သူကလည်းကောင်းမာတယ်ဆိုတဲ့ခါကျတော့ကောင်းမာတဲ့အကြောင်းရင်းအားလည်းဒီလိုရှိတယ်ဘာဖြစ်ဆိုတော့စက္ကစက္ကတော်တော်เนาะလက်နဲ့အားတွေအများကြီးရှိတယ်เนาะသူတို့ကဆိုလို့ရှိရင်တော်လည်းရသမိုင်းမှာဒီတော်လည်းရသမားတွေကနေပြီးတော့တစ်ခါမှမနိုင်ခဲ့တဲ့ရာဇဝင်တွေကရှိတဲ့ခါကျတော့ဒီတစ်ခေါက်လည်းနိုင်မှာမဟုတ်ဘူးလို့သူကတထိထယုံကြည်တဲ့အတွက်ကြောင့်နိုင်မင်းကိုလောင်းတာသူကလောင်းတာအဲ့ပြတော့ဆက်နိုင်ဦးမယ်လို့သူတို့ကထင်တယ်ဆိုတော့အရင်တော့ခင်းနေခုခင်းနေမတူဆိုတော့အပြောင်းလဲတွေကအများကြီးရှိတယ်စက္ကစဖက်ကအရင်တွေအများကြီးနှိမ့်နေတယ်တရက်တစ်ရက်ကျွန်တော်တို့ပို့ပြီးတော့ပို့မြင်လာရတယ်ဆိုတဲ့ခါကျတော့အဲ့ဒီသတင်းတွေကဒီနေ့နော်ဂျွန်လ29ရက်နေ့မှာသတင်းမီဒီယာတွေမှာပေါ်ပြတဲ့အကြောင်းအရာတွေဖြစ်တယ်ဆိုတဲ့အကြောင်းတင်ပြရနေနေကိုချုပ်တယ်ဆိုတော့နောက်နေ့တွေမှာပြန်ဆောင်ကြရအောင်ဗီဒီယိုအောက်က Subscribe အနီကိုနှိပ်ခေါင်းလုံးကိုတီးပြီးတော့ကျွန်တော်ဗီဒီယိုကိုအိုးဆုံးကြည့်ရှုနိုင်ပါတယ်